ါရှင်2019ခုနှစ်ဇွန်လ29ရက်မြန်မာတက္ကသိုလ်1389ခုဝါဇူလာဇန်6ရက်ကျတာပရီနေ့အတွက်လွတ်လပ်တဲ့အာရှတန် RFA ရဲ့မြန်မာပိုင်းအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေပါပြီကျွန်မခင်ပါပါရှင်မင်္ဂလာပါကျွန်တော်ကနေရင်ကျော်ပါဒီကနေ့တင်ပြမယ့်သတင်းတွေထဲမှာတော့2013ခုနှစ်စက်သွေးဥပဒေကိုပြင်ဆင်ရမှာပုံမှန်66ဂါယီကိုပယ်ဖြတ်ပေးဖို့မြမရေးလှုပ်ရှားတဲ့အဖွဲ့ပေါင်း62ဖွဲ့ကကြေညာချက်ထုတ်ပြန်တောင်းဆိုလိုက်တဲ့သတင်းကုလသမဂ္ဂအချက်လက်ရှာဖွေအဖွဲ့ဝင်တွေကိုပြည်ဝင်ခွင့်ဗီဇာထုတ်မပေးဖို့နိုင်ငံခြားရေးဝန်ကြီးဌာနကတန်ယုံတွေကိုအမိန့်ပေးထားတဲ့သတင်းသာသနာအလံကိုနိုင်ငံရေးလူမှုရေးနဲ့တခြားကိစ္စတွေမှာသုံးရင်အရေးယူမယ်လို့သာသနာရေးဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့သတင်းပါဝင်စိတ်ဝင်စားတဲ့သတင်းတွေတင်ပြသွားမှာပါဟုတ်ကဲ့ပါကုနေကြီးသတင်းတွေအပြီးထုတ်လွှင့်မဲ့အစီအစဉ်တစ်ခုထဲမှာတော့အားလုံးကိုပြောမယ်ဆိုကျွန်တော်တို့တောင်လူတွေပြောသမျှအရာအားလုံးကြီးဘယ်သူမှကျွန်တော်တို့ကိုအရေးယူလုပ်ပေးတာမရှိခင်ဗျာသူတို့တောင်ခရိုနီတွေဘက်ကခိုင်းလိုက်တဲ့ဟာမှန်လားဗျာရဲရမှာအစားအကုန်လုံးကျွန်တော်တို့ကိုရှင်ဖမ်းဖို့စီးဖို့ဒေတာမျိုးပဲနိုင်ဖိနှိပ်ဖို့ဒါပဲသိတယ်ခင်ဗျာဖမ်းဆီးထားတဲ့လယ်သမားတွေကိုပြန်လွှတ်ပေးဖို့နဲ့လယ်ယာဉ်ပြဿနာတွေဖြေရှင်းပေးဖို့မန္တလေးမြို့မှာလယ်သမားတွေဆန္ဒပြတဲ့အကြောင်းသတင်းပေးပို့ချက်မှာအပြည့်အစုံနားဆင်ရမှာပါဒါပြင်ရခိုင်ပြည်နယ်ကိုကုလသမဂ္ဂအချက်အလက်ရှာဖွေရေးအဖွဲ့ဆစ်လွတ်မဲ့ကိစ္စနဲ့ပတ်သက်ပြီးအစိုးရကကန့်ကွက်နေတဲ့အခြေအနေကိုပြည်သူ့လွှတ်တော်မှမေးမြန်းတဲ့အကြောင်းကြောက်ဖြူစီမံကိန်းနဲ့ပတ်သက်ပြီးပွင့်လင်းမြင်သာအောင်ဆောင်ရွက်ဖို့အစိုးရကိုတိုက်တွန်းကြောင်းရခိုင်လွှတ်တော်မှအစိုးရတင်သွင်းတဲ့အကြောင်းမကွေးတိုင်းကတရားမဝင်တစ်ထုပ်လုံးမှုနဲ့တစ်တော်ပြုံးတိမှုအကြောင်းအခန်းဆက်အထူးဆောင်ပါအပိုင်းလေးစတဲ့စိတ်ဝင်စားစရာအစီအစဉ်တွေကိုလည်းထုတ်လွှင့်သွားမှာပါအခုပထမဦးဆုံးဒီနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်2013ခုနှစ်စက်တဝေးဥပဒေပုံမှန်ကိုပြင်ဆင်ရမှာအသေးဖြတ်မှုမြောက်တဲ့ပုံမှန်66ဂါကြီးကိုဖျက်သိမ်းပေးဖို့မြမရေးဆောင်ရွက်နေတဲ့ပြည်တွင်းပြည်ပအဖွဲ့အစည်း62ဖွဲ့ကဒီကနေ့ကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ပါတယ်မြမအာဏာပိုင်တွေအနေနဲ့2013ခုနှစ်ကပြဋ္ဌာန်းခဲ့တဲ့စက်တဝေးဥပဒေကိုပြင်ဆင်ဖို့သုံးသပ်တဲ့နေရာမှာအသေးဖြတ်မှုနဲ့ပတ်သက်တဲ့66ဂါကြီးပုံမှန်ကွဲကိုဆက်ပြီးထားရှိဖို့သဘောထားရှိကြောင်းသတင်းတွေထွက်ပေါ်လာတဲ့အတွက်ပို့ဆောင်ရင်းတဲ့စက်တဝေးဝန်ကြီးဌာနအပါအဝင်အာဏာပိုင်တွေနဲ့လွတ်တော်ကိုအခုလိုတောင်းဆိုတာလို့ကြေညာချက်မှာဖော်ပြထားပါတယ်66ဂါကြီးပုံမှန်ရဲ့အဓိပ္ပာယ်ဖော်ပြချက်ဟာတိကျမှုမရှိတဲ့အတွက်ဥပဒေကိုအလွဲသုံးစေနိုင်တဲ့အခြေအနေတွေရှိနေတဲ့အကြောင်းအသေးဖြတ်မှုကိုပြစ်မှုအဖြစ်ပြဋ္ဌာန်းဖို့မသင့်တဲ့အကြောင်းအသေးဖြတ်မှုမြောက်ခဲ့ရင်လည်းတခြားနည်းလမ်းတွေနဲ့အဖြစ်ရှာသင့်ကြောင်းကြေညာချက်မှာတိုက်တွန်းဖော်ပြထားပါတယ်အဲ့ဒီ62ဖွဲ့မှာအမေရိကန်အခြေစိုက်လူခွင့်စောင့်ကြည့်လေ့လာရေးအဖွဲ့ HRW ပြည်ထောင်စုအခြေစိုက်အပြည့်ပြည့်ဆိုင်ရာလူငင်းချက်တာကွင်းအဖွဲ့ AI ပြင်သစ်နိုင်ငံအခြေစိုက်မြမအရေးလှုပ်ရှားမှုအဖွဲ့ IB နဲ့ဆွီဒင်နိုင်ငံအခြေစိုက်ဆွီဒင်မြမအရေးကော်မတီ SPC တို့လည်းပါဝင်ပါတယ်။လောလောဆယ်မှာစက်သွေးဥပဒေ66ဂါကြီးပုံမှန်နဲ့တရားစွဲဆိုထားတဲ့အမှုပေါင်း82ခုရှိတယ်လို့သိရပါတယ်ခင်ဗျာ။ကုလသမဂ္ဂလူခွင့်ရေးကောင်စီအချက်အလက်ရှာဖွေရေးအဖွဲ့ဝင်တွေကိုမြန်မာနိုင်ငံကိုလာရောက်ခွင့်မပြုဖို့မြန်မာတန်ယုံတွေကိုညွှန်ကြားထားတယ်လို့ဒီကနေ့ပြည်သူ့လွှတ်တော်အစည်းအဝေးမှာနိုင်ငံခြားရေးဝန်ကြီးဌာနကပြောလိုက်ပါတယ်။ရခိုင်ပြည်နယ်ကိုဆစ်လွတ်ဖို့ကုလသမဂ္ဂကဖွဲ့စည်းထားတဲ့အချက်အလက်ရှာဖွေရေးအဖွဲ့နဲ့ပတ်သက်ပြီးအစိုးရကကန့်ကွက်နေတဲ့အခြေအနေအပေါ်လွှတ်တော်ကိုယ်စားလှယ်ဦးလာထေးဝင်းကမြင်းမြန်ရမှာနိုင်ငံခြားရေးဌာနဒုတိယဝန်ကြီးဦးကျော်တင်ကခုလိုပြန်လည်ဖြေကြားခဲ့တာပါ။ဆိုမှုညာကိုဒီဆိုရှိလုပ်ထားရေးဖြစ်တဲ့အတွက်လုပ်ငန်းသင်းမှာပူးပေါင်းဆောင်ရွက်မှုအကြောင်းကိုအများအားကိုယ်စားလှယ်ကရှင်းလင်းပြောကြားခဲ့ပြီးဖြစ်ပါတယ်။ကျွန်တော်တို့အနေနဲ့မြန်မာနိုင်ငံကိုတော့လာရောက်ခွင့်မပြုဖို့အတွက်မြန်မာတန်ယုံတွေကိုလိုအပ်တဲ့ညွှန်ကြားမှုများပြုလုပ်ခါကာကွယ်တားဆီးသွားမှာဖြစ်ပါလေ။ဒေါင်ဆန်းစုကြည်ကလည်းရခိုင်ပြည်နယ်ကိုအချက်လက်ရှာဖွေရေးအဖွဲ့ဆစ်လွတ်မဲ့ကိစ္စဟာမြေပြင်အခြေအနေတွေနဲ့ကိုက်ညီမှုမရှိဘူးဆိုပြီးပြီးခဲ့တဲ့ဥရောပခီးစဉ်အတွင်းရှင်းလင်းပြောဆိုခဲ့တယ်လို့လည်းဦးကျော်တင်ကထည့်သွင်းပြောဆိုသွားပါတယ်။ပြီးခဲ့တဲ့မလကကုလသမဂ္ဂလူခွင့်ရေးကောင်စီ34ချိန်မြောက်အစည်းအဝေးမှာမြန်မာနိုင်ငံကလူ့အခွင့်အရေးအခြေအနေနဲ့ပတ်သက်တဲ့အစီရင်ခံစာကိုဥရောပသမဂ္ဂကတင်သွင်းခဲ့ပြီးမဲမခွဲပဲအတည်ပြုခဲ့တာဖြစ်ပါတယ်။အဲဒီနောက်မေလ30ရက်နေ့မှာမြန်မာနိုင်ငံအတွက်ဖွဲ့စည်းထားတဲ့အချက်လက်ရှာဖွေဖော်ထုတ်ရေးအဖွဲ့ကိုလူ့အခွင့်အရေးကောင်စီကခန့်အပ်တာဝန်ပေးခဲ့တာဖြစ်ပါတယ်။ဒီအဖွဲ့ရဲ့ပနမအစီရင်ခံစာကို2019ခုနှစ်စက်တင်ဘာလနဲ့အစီရင်ခံစာအပြည့်အစုံကို2018ခုနှစ်မတ်လမှာတင်သွင်းရမှာလည်းဖြစ်ပါတယ်ရှင်။သာသနာ့အလံကိုမတင်လျော်တဲ့နေရာတွေမှာအသုံးပြုရင်ဥပဒေနဲ့အညီအရေးယူသွားမယ်လို့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနကမနေ့ကသတင်းထုတ်ပြန်လိုက်ပါတယ်။နိုင်ငံတော်တန်ခါမဟာနိုင်ငံအဖွဲ့ရဲ့ညွှန်ကြားချက်အရထုတ်ပြန်တာဖြစ်တယ်လို့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနညွှန်ကြားရမှုဥအောင်ဆန်းဝင်းကပြောပါတယ်။ကျွန်တော်တို့မြေဝက်ဆိုက်မှာသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။မဟာနိုင်ငံရဲ့ဟိုတွေကညွှန်ကြားချက်ဖြစ်ပါတယ်။လက်ရှိမှာတချို့ယဟန်သာမဏေတိလရှင်နဲ့လူပုဂ္ဂိုလ်တွေဟာ
ာသနာအလံကိုနိုင်ငံတော်အဆင့်တန်ခါအဖွဲ့အစည်းတွေကသတ်မှတ်ပြဋ္ဌာန်းထားတဲ့အတိုင်းအသုံးမပြုဘဲနိုင်ငံရေးလူမှုရေးလောကီရေးရာတွေမှာတလွဲသုံးနေတာတွေတွေ့ရတဲ့အတွက်ဒီပုဂ္ဂိုလ်တွေအနေနဲ့သာသနာအလံကိုသတိပြုဆင်ခြင်တင်တယ်လို့ထုတ်ပြန်ကြမှာရေးသားထားပါတယ်။သာသနာအလံကိုဘာသာရေးသာသနာရေးနဲ့ဆိုင်တဲ့နေထူးနေမြတ်တွေပွဲတော်တွေနဲ့အခမ်းအနားတွေမှာသာတုံ့ဆွဲနိုင်တယ်ဆိုပြီးတန်ခါနိုင်ငံကလက်ဆွဲမှာသတ်မှတ်ပြဋ္ဌာန်းထားတယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒီပြဋ္ဌာန်းချက်တွေဟာနိုင်ငံတော်အဆင့်တန်ခါအဖွဲ့အစည်းကြီးကထုတ်ပြန်ထားတာဖြစ်တဲ့အတွက်တန်ခါတွေသီလရှင်တွေအားလုံးလိုက်နာကြဖို့နဲ့မလိုက်နိုင်ရင်တန်ခါအဖွဲ့အစည်းဆိုင်ရာဥပဒေနဲ့အညီအရေးယူခံရမှာဖြစ်တယ်လို့လည်းပြောပါတယ်။ယဟန်တာမဏိတွေအပြင်လူပုဂ္ဂိုလ်တွေအနေနဲ့လည်းဘာသာသာသနာဆိုင်ရာအထွတ်မြတ်ထားတဲ့ပစ္စည်းကိုတလွဲသုံးဆွဲရင်အဲ့ဒီဘာသာသာသနာကိုညှိုးနှွမ်းအောင်ပြုလုပ်တာဖြစ်တဲ့အတွက်ရာသတာကြီးဥပဒေပုံမှ295နဲ့ညီစွန်းတယ်ဆိုတဲ့အကြောင်းလဲထုတ်ပြန်ကြမှာရေးသားထားပါတယ်ခင်ဗျာရခိုင်ပြည်နယ်စစ်တွေပုံနှကျွန်းကြောက်တော်မြောက်ဦးစတဲ့မြို့နယ်တွေကိုဖျက်ဆီးသွားတဲ့ရထားလမ်းစီမံကိန်းမှာပါဝင်သွားတဲ့လေယာဉ်မြေတွေအတွက်အစိုးရကရော့ကြေးပေးဖို့စီစဉ်နေတယ်လို့သိရပါတယ်ဒီနေ့ကျင်းပတဲ့ရခိုင်ပြည်နယ်လွှတ်တော်အစည်းအဝေးမှာပြည်နယ်စိုက်ပျိုးရေးမွေးမြူရေးတက်တော်နဲ့တပ်တူဝန်ကြီးဦးကျော်လွင်ကအခုလိုပြောခဲ့တာဖြစ်ပါတယ်။လေယာဉ်မြေစီမံခန့်ခွဲမှုအဖွဲ့မှတွက်ရှက်ထားပြီးပြည်နယ်လေယာဉ်မြေစီမံခန့်ခွဲမှုအဖွဲ့မှအတည်ပြုထားသည့်ရေယာယိုကြီးငွေများအောင်ပိုင်ဆိုင်သူတောင်သူများကိုမြန်မာမိရထားမှပေးယိုနိုင်ရတဲ့စီစဉ်ဆောင်ရွက်လျက်ရှိပါသည်။ရှိဟောင်းဆောင်နယ်မြေတွင်းကိုဖျက်ဆီးဖောက်လုပ်ထားတဲ့နေရာတွေကိုတော့မူလတောင်သူတွေကိုပြန်ပြီးပေးရမှာဖြစ်တယ်လို့ပြည်နယ်ဝန်ကြီးဦးကျော်လွင်ကပြောပါတယ်။ရထားလမ်းစီမံကိန်းကြောင့်နေရာတွေနဲ့နာဆုံးရှုံးခဲ့တာတွေနဲ့ပတ်သက်ပြီးမြောက်ဦးမြို့နယ်မဲဆန္ဒနယ်ကပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးထွန်းတာစိန်ကမေးမြန်းခဲ့တာဖြစ်ပါတယ်။2011ခုနှစ်ကနေစတင်ဖောက်လုပ်ခဲ့တဲ့စစ်တွေမြောက်ဦးရထားလမ်းပိုင်းဟာကျေးရွာဥစုပေါင်း60ကိုဖျက်ဆီးသွားတာဖြစ်ပြီးလယ်မြေ၊ရာမြေ၊ဥယျာဉ်မြေနဲ့တခြားမြေစုစုပေါင်း1245ဧကပါဝင်သွားခဲ့တာလို့လည်းသိရပါတယ်ရှင်။တနင်္လာရီတိုင်းပုံပြင်းမြို့နယ်မှာစီယုံဆိုင်ပြုံးနေတဲ့ကုမ္ပဏီတွေနဲ့ဒေသခံတွေကြားဖြစ်နေတဲ့မြေယာပြဿနာတွေကိုလက်တလုံးမပြေရှင်းနိုင်သေးဘူးလို့တိုင်းဒေသကြီးတန်ဇာတာနဲ့သဘာဝပတ်ဝန်းကျင်ဝန်ကြီးကပြောလိုက်ပါတယ်။ဒီကနေ့ကျင်းပတဲ့တိုင်းလွတ်တော်အစည်းအဝေးမှာပုံပြင်းမဲဆန္ဒနဲ့အမှတ်1ကဦးဆွေမြင့်ကမြေယာပြဿနာတွေကိုအချိန်တိုအတွင်းဖြေရှင်းပေးဖို့မေးမြန်းခဲ့ရမှာဝန်ကြီးကခွင့်ပြုကာလအတွင်းအပြီးမဆိုင်ပြိုးနိုင်တဲ့ကုမ္ပဏီတွေရဲ့မြေတွေကိုခွင့်ပြုမိတ်ပြန်ရုပ်သိမ်းနိုင်မှပြဿနာတွေဖြေရှင်းနိုင်မယ်ဆိုပြီးဖြေဆိုခဲ့တာပါ။အဲ့ဒီစိုက်ပျိုးမြေတွေဟာတက်တော်မြေနဲ့ကုမ္ပဏီပိုင်မြေတွေဖြစ်နေပြီးစီမံခန့်ခွဲမှုမပြီးသေးတဲ့အတွက်ပြည်သူကိုချမပြနိုင်တာလို့ဝန်ကြီးကဖြေရှင်းပေမဲ့တနှစ်ကျော်ကြာအောင်စောင့်နေရတာကြောင့်ဒေသခံတွေအခက်အခဲဖြစ်နေတယ်လို့ဦးဆွေမြင့်ကပြောပါတယ်။စီယုံစိုက်ပျိုးဖို့အတွက်ယူဇနာတောင်တကုန်းအန်ဝါထွန်းနဲ့ပိုကောင်းစတဲ့ကုမ္ပဏီ၄ခုကိုမြေက9500ကျော်ခွင့်ပြုထားပေမဲ့အေက18000နီးပါးစိုက်ပျိုးဖို့ကြံနေတာဖြစ်ပါတယ်။လက်ရှိပုတ်ပြင်းမြို့နယ်မှာယူဇနာနဲ့တောင်တကုန်းကုမ္ပဏီနှစ်ခုနဲ့ဒေသခံတွေကြားမြေက9000ကျော်မှာမြေယာပြဿနာဖြစ်နေတယ်လို့သိရပါတယ်ခင်ဗျာ။ထိုင်းနိုင်ငံမှာအစ်စ်ပြတ်ထန်းလိုက်တဲ့ဥပဒေအရအထောက်ထားမဲ့မြန်မာလူသမားတွေကိုဖမ်းဆီးနေတာနဲ့ပတ်သက်ပြီးထိုင်းအနာဘိုင်းတွေနဲ့ညှိနှိုင်းဆောင်ရွက်ပေးဖို့ထိုင်းအခြေစိုက်မြန်မာလူသမားအရေးဆောင်ရွက်နေတဲ့အဖွဲ့ကမြန်မာအစိုးရကိုဒီကနေ့စာပေးဖို့တောင်းဆိုလိုက်ပါတယ်။ဖမ်းဆီးမှုတွေကြောင့်မြန်မာလူသမားတချို့တောတောင်တွေထဲမှာပုံအောင်နေကြရတဲ့အတွက်နောက်ဆက်တွဲပြဿနာတွေဖြစ်မလာအောင်ညှိနှိုင်းတဲ့လို့ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းကဒါရိုက်တာဦးထူးချစ်ကပြောပါတယ်။အခုဆိုလို့ချင်းတချို့လူသမားတွေကအဲ့လိုတော်တဲ့တောင်တွေထဲမှာပုံအောင်နေရတဲ့မျိုးတွေရှိတယ်။ဒါကျွန်တော်တို့အတွေ့အကြုံကအဲ့လိုမျိုးပုံအောင်နေကြရတဲ့ဆိုလို့ချင်းကျွန်တော်တို့နောက်ဆက်တွဲမလိုလားအတဲ့ပြဿနာတွေကဒါဆက်တိုက်ဖြစ်လာမှာကျွန်တော်ဆိုရင်လေ။ဆိုတော့ဒါကြောင့်မလို့ဒီပြန်မယ်ဆိုလဲတရားဝင်ပြန်လို့ရအောင်ဆိုတာအနေနဲ့ထိုင်းဆိုတာကိုမြေတားရခံပြီးတော့ညှိပြီးတော့ပြန်ပို့တဲ့လို့ကျွန်တော်ကထင်တယ်။တော်ရဲမှာပုံအောင်နေရတဲ့မြန်မာလူသမားတွေပြည်စည်းအလူခံရတာအမျိုးသမီးငယ်တွေမတရားပြုကျင့်ခံရတာစတဲ့နောက်ဆက်တွဲဆိုးကျိုးတွေဖြစ်လာနိုင်တယ်လို့ဦးထူးချက်ကပြောပါတယ်ဒီအကြံပြုစာကိုမြန်မာနိုင်ငံအလူသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ပြည်ထရေးဝန်ကြီးဌာနနဲ့ကာကွယ်ရေးဝန်ကြီးဌာနတွေကိုပါပေးပို့သွားမယ်လို့သိရပါတယ်ထိုင်းသတင်းဌာနတွေရဲ့ဖော်ပြချက်အရလောလောဆယ်တရားမဝင်မြန်မာအလူသမား9000လောက်အဖမ်းခံထားရတယ်လို့လည်းဦးထူးချက်ကပြောပါတယ်ထိုင်းဆရာကအစွန်လ20ရက်နေ့မှာအစ်စ်ထုတ်ပြန်လိုက်တဲ့ဥပဒေအရထိုင်းနိုင်ငံမှာတရားမဝင်အလုပ်လုပ်နေတဲ့နိုင်ငံသားအလို့သမားတယောက်ကိုထိုင်းဘဏ်ငွေ1000ကနေ4သိန်းအထိဒဏ်ရိုက်နိုင်ပြီးထောင်ဒဏ်ကိုလည်း5နှစ်အထိချမှတ်နိုင်တယ်လို့သိရပါတယ်ရှင်။ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနပုံမစုံစမ်းရေးအဖွဲ့ဟာငှက်ဖျားရောဂါနဲ့ပတ်သက်ပြီးလေ့လာဖို့အတွက်ကချင်ပြည်နယ်မြကြီးနားမြို့နယ်ကျေးရွာ200ကချင်းမျိုးစိတ်အကောင်400ကျော်ကိုဖမ်းယူခဲ့ပြီးအသေးစားသုတေသနပြုလုပ်မယ်လို့သိရပါတယ်။တံဖျဲနဲ့ငွေပြောစံပြကြေးရွာနေရွာမှာဖမ်းမိတဲ့
anomalies ချင်း မျိုးစိတ်တွေကို ရန်ကုန် မြို့က တက်ခွဲကမ်းမှာ ဆက်ပြီး လေးလာ စစ်ဆေးသွားမယ် လို့ အဖွဲ့ခေါင်းဆောင် ဦးစည်းအရာရှိ ဦးတီဟာက ပြောပါတယ် ဒီရားတဲ့မျိုးစိတ်တဲ့အကုန်လုံးကိုကျွန်တော်ကရန်ကုန်မြို့ကိုယူသွားမယ်ရန်ကုန်ကကျွန်တော်တို့ရဲ့အနော်မော်လော်ဂျီတက်ခွဲကမ်းမှာပြန်ပြီးတော့ဤလိုက်စာတက်ပြန်လုပ်ကြည့်မယ်အဲ့မှာတကယ်လို့ဒါသူ့မှာစပိုဆိုက်ပိုစတစ်တွေ့တယ်ဆိုတော့သူ့ကိုကျွန်တော်ကဗက်တာထဲမှာထည့်ဖို့လိုရတယ်ဒီကနောက်မျိုးနဲ့တန်ဖျဲရွာနဲ့ငွေပြောရွာမှာချင်ဖန်းကရိယာဖန်ပြွန်တွေအလင်းရောင်ထောင်
အတွင်း၃လတချိန်လှုပ်ဆောင်သွားမယ်လို့လည်းသိရပါတယ်ခင်ဗျာလွတ်လပ်တဲ့အာရှတန် RFA ရဲ့မြန်မာပိုင်းအစီအစဉ်လေးကိုရေဒီယိုနဲ့ရုပ်မြင်သံကြားကနေတပြိုင်နက်တည်းထုတ်လွှင့်ပေးနေပါတယ်အခုတခါသတင်းပေးပို့ချက်တွေကိုဆက်တိုက်ထုတ်လွှင့်ပေးမှာပါကုလသမဂ္ဂလူခွင့်ရေးကောင်စီကမြန်မာနိုင်ငံကိုအချက်အလက်ရှာဖွေရေးအဖွဲ့ဆေလွတ်ဖို့ဆုံးဖြတ်ချက်ကိုမြန်မာအစိုးရအနေနဲ့လက်မခံတာကြောင့်ပူပေါင်းဆောင်ရွက်မှာမဟုတ်ကြောင်းနဲ့အဲ့ဒီအဖွဲ့ဝင်တွေကိုလာရောက်ခွင့်မပြုဖို့မြန်မာတန်ရုံတွေကိုညွှန်ကြားပြီးတားဆီးမယ်လို့နိုင်ငံသားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးကျော်တင်ကဒီကနေ့ပြည်သူ့လွှတ်တော်အစည်းအဝေးမှာပြောလိုက်ပါတယ်။ RFA သတင်းတောက်မတ်တီမင်းစင်ဆက်လက်တင်ပြပါလိမ့်မယ်ရှင်။ဒီကနေ့ကျင်းပတဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာလွှတ်တော်ကိုယ်စားလှယ်ဦးလှထင်းဝင်းရဲ့မိကွန်းကိုနိုင်ငံသားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးကျော်တင်ကအဲ့ဒီလိုပြန်လည်ဖြေကြားခဲ့တာဖြစ်ပါတယ်။မိကွန်းမြင့်မြတ်ခဲ့တဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးလှထင်းဝင်းကရခိုင်ဒေသကိုအကြောင်းပြပြီးနိုင်ငံတကာရဲ့ဝင်ရောက်ဆွတ်ဖက်မှုတွေဝင်ရောက်လာနိုင်ကြောင်းနဲ့နိုင်ငံကာကွယ်ရေးနဲ့လုံခြုံရေးတို့အတွက်သက်ဆိုင်ရာအစိုးရအဖွဲ့အနေနဲ့ကာကွယ်တားဆီးဖို့မိကွန်းမြင့်မြတ်တာဖြစ်ကြောင်းပြောပါတယ်။လူအခွင့်အရေးအကြောင်းပြပြီးတော့ငြိမ်းချမ်းရေးတပ်ဖွဲ့တွေဝင်ရောက်လာတဲ့အထီအောင်ကိုကျွန်တော်တို့ကဒါလုပ်လို့ရတယ်။တနည်းအားဖြင့်ပြောလို့ရှိရင်ကျွန်တော်တို့ရဲ့ချုပ်ချာအနာဒီဟာကိုထိပါလာနိုင်ပါတယ်။မိကွန်းကိုပြန်လည်ဖြေကြားခဲ့တဲ့နိုင်ငံသားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးကျော်တင်ကလက်မခံတဲ့အတွက်ပူပေါင်းဆောင်ရွက်သွားမှာမဟုတ်ကြောင်းနဲ့မြန်မာနိုင်ငံကိုလာရောက်ခွင့်မပြုဖို့အတွက်မြန်မာတန်ရုံးတွေကိုလိုအပ်တဲ့ညွှန်ကြားချက်တွေပြုလုပ်ပြီးကာကွယ်တားဆီးသွားမှာဖြစ်တယ်လို့ပြောပါရတယ်။အဲဒီ Fact Finding Mission ဖွဲ့စည်းမှုနဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဂျီနီဗာမြို့မှာရှိတဲ့လူခွင့်ကောင်စီဥက္ကဋ္ဌကနေပြီးတော့မြန်မာအမြဲတမ်းကိုယ်စားလှယ်ကိုဒါမေလ26နဲ့ဆက်သွယ်လာပါတယ်။အဲ့တော့ဒီဖွဲ့စည်းကိစ္စနဲ့ပတ်သက်လို့ကျွန်တော်တို့တိုင်ပင်ညီနေတဲ့သဘောဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီဆိုဒီအဆိုမူကြမ်းကိုဒီဆိုရှင်းလုပ်ထားရဖြစ်တဲ့အတွက်လုပ်ငန်းသင်းမှာပူးပေါင်းဆောင်ရွက်မှုဟိုကြောင်းကိုအမြဲတမ်းကိုယ်တိုင်ကရှင်းလင်းပြောကြားခဲ့ပြီးဖြစ်ပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုရိုင်းကလည်းရခိုင်ပြည်နယ်ကိုအချက်အလက်ရှာဖွေဖော်ထုတ်ရအဖွဲ့ဆေးလွတ်မဲ့ကိစ္စဟာရေပြင်အခြေအနေများနဲ့ကန့်ညီမှုမရှိဘူးလို့ပြီးခဲ့တဲ့ဥရောပခီးစဉ်မှာရှင်းလင်းပြောဆိုခဲ့ကြောင်းလည်းဦးကျော်တင်ကထည့်သွင်းပြောဆိုသွားပါတယ်။မြောက်ဦးမဲဆန္ဒနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးလှစောကလူခွင့်ရေးကောင်စီကအချက်အလက်ရှာဖွေဖော်ထုတ်ရအဖွဲ့ဆေးလွတ်တာဟာမြန်မာနိုင်ငံကိုမထီမဲမြင်လုပ်တယ်လို့မြင်ကြောင်းနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်အနေနဲ့ကုလသမဂ္ဂမှာပြက်ပြက်သားသားနဲ့ပြင်းပြင်းထန်ထန်တုတ်ပြန်တင်တယ်လို့ပြောပါတယ်။ပြောသလိုပေါ့ဒါမျိုးဆိုရင်တော့ကျွန်တော်တို့ဒီကျွန်တော်ထင်တယ်ဦးတချို့အင်အားကြီးတဲ့ကုလသမဂ္ဂအင်အားကြီးတဲ့နိုင်ငံပေါ့တော့ကျေးဥဒိုရာရှာလို့ပါဆိုတော့ပြပြပြောမှာပဲဒါမျိုးကတော့ကျွန်တော်တို့နိုင်ငံကိုမထီမဲမြင်ဦးဟာလည်းပါပါတယ်သူကမိကွန်းရှင်မျိုးတွေထားမှာလဲဒါမထီမဲမြင်လို့တဲ့ဘလို့ရပဲတော့အဲ့တော့ပြပြတတပြောတင်နေပါပဲနော်ကြောက်ဖြူမဲဆန္ဒနယ်ကလွှတ်တော်ကိုစလဲဥပရှင်ကရခိုင်ပြည်နယ်အရေးဟာဒေသခံတိုင်းရင်းသားတွေနဲ့မွတ်စလင်အတိုင်းဝိုင်းနှစ်ခုကြားမှာဖြစ်နေတဲ့ပြဿနာမဟုတ်ကြောင်းနဲ့တိုင်းပြည်ရဲ့အချုပ်အခြာအာဏာကိုထိပါတဲ့ကိစ္စဖြစ်တယ်လို့ပြောပါတယ်ဖြစ်နေတာကနိုင်ငံတော်ရဲ့အချုပ်အခြာအာဏာနိုင်ငံတော်ရဲ့လုံခြုံရေးဒီဟာနဲ့အကြံဖက်သမားဒီလူဒီနဲ့တို့နိုင်ငံရဲ့အချုပ်အခြာအာဏာကိုပြိုင်ဆိုင်နေရဲ့ပြိုင်ဆိုင်မှုလည်းပဲအကြေတို့အဲ့လိုမြင်တယ်ပြီးခဲ့တဲ့မတ်လမှာကျင်းပတဲ့ကုလသမဂ္ဂလူ့အခွင့်အရေးကောင်စီရဲ့34ချိန်မြောက်အစည်းအဝေးမှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့လူ့အခွင့်အရေးအခြေအနေအစီရင်ခံစာကိုဥရောပသမဂ္ဂကတင်သွင်းခဲ့ပြီးမဲမခွဲပဲအတည်ပြုခဲ့တာဖြစ်ပါတယ်အဲ့လိုအတည်ပြုပြီးနောက်ပြီးခဲ့တဲ့မေလ30ရက်နေ့မှာမြန်မာနိုင်ငံအတွက်ဖွဲ့စည်းထားတဲ့အချက်အလက်ရှာဖွေဖော်ထုတ်ရေးအဖွဲ့ကိုလူခွင့်ရေးကောင်စီကခန့်အပ်တာဝန်ပေးထားပြီးပနမအစီရင်ခံစာကို2019ခုနှစ်စက်တင်ဘာလနဲ့အစီရင်ခံစာအပြည့်စုံကို2018ခုနှစ်မတ်လမှာတင်သွင်းရမှာဖြစ်ပါတယ်ရှင်။ကုလသမဂ္ဂလူခွင့်ရေးကောင်စီအချက်အလက်ရှာဖွေရေးအဖွဲ့ကိုပြည်ဝင်ခွင့်ဗီဇာမပေးဖို့နိုင်ငံသားရေးဝန်ကြီးဌာနကညွှန်ကြားထားတဲ့အကြောင်းမတ်တီရီမင်းစင်တင်ပြသွားတာပါ။ရခိုင်ပြည်နယ်ကကြောက်ဖြူအထူးစီးပွားရေးဇုံစီမံကိန်းကိုပွင့်လင်းမြင်သာမှုရှိရှိဆောင်ရွက်ပေးဖို့အစိုးရကိုတိုက်တွန်းကြောင်းအဆိုကိုဒီကနေ့ကျင်းပတဲ့ရခိုင်ပြည်နယ်လွှတ်တော်အစည်းအဝေးမှာတင်သွင်းခဲ့ပါတယ်။ဒီအကြောင်းကိုတော့ကျွန်တော်တို့ RFA သတင်းတောက်မောက်ဝင်းမြင့်ဆက်ပြီးတင်ပြပါလိမ့်မယ်ခင်ဗျာ။
ဒီအစောကိုဘူတိတောင်မြို့နယ်မဲဆန္ဒနယ်အမှတ်1ကပြည်နယ်လွှတ်တော်ကိုယ်စားလှယ်ဥစစော်မြင့်ကတင်သွင်းခဲ့တာဖြစ်ပါတယ်။ကြောက်ဖြူမြို့နယ်ကနေထုတ်ယူနေတဲ့ရွှေတဘာဝဓာတ်ငွေ့စီမံကိန်းမှာအစိုးရဘက်ကပွင့်လင်းမြင်သာမှုတွေမရှိခဲ့တာကြောင့်အခုစီမံကိန်းကိုလည်းဒေသခံတွေကစိုးရိမ်နေကြတယ်လို့ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဥစစော်မြင့်ကလွှတ်တော်မှာတင်ပြခဲ့ပါတယ်။ဒီက
ည်စုံစီမံကိန်းမှာလည်းအလားတူပြဿနာတွေကြုံတွေ့ရမှာကိုဒေသခံတွေကစိုးရိမ်နေကြခြင်းပဲဖြစ်ပါတယ်။ကြောက်ဖြူအထူးစီးပွားရေးစုံစီမံကိန်းမှာပါဝင်တဲ့ရင်းနှီးစိတ်ကမ်းစီမံကိန်းနဲ့စက်မှုစုံစီမံကိန်းတွေကိုတရုတ်နိုင်ငံCITIC ကုမ္ပဏီကလုပ်ကင်ခွင့်ရရှိထားတာဖြစ်ပြီးလက်ရှိအချိန်မှာ CITIC ဥက္ကဋ္ဌကရှယ်ယာ85ရာခိုင်နှုန်းအထိပိုင်ဆိုင်ခွင့်တောင်းခံထားတယ်လို့လည်းပြောပါတယ်။ဒီလိုတောင်းခံမှုဟာမဖြစ်သင့်တဲ့လိုမျိုးမြန်မာနိုင်ငံအတွက်ပိုင်ဆိုင်ခွင့်15ရာခိုင်နှုန်းသာရမယ်ဆိုရင်များစွာနဲ့နာတယ်လို့လည်းပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးစောစောမြင့်ကတင်ပြခဲ့ပါတယ်။ကျောက်ဖြူမြို့နယ်မဲဆန္ဒနယ်အမှတ်2ကပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးဖိုးဆန်ကတော့ကျောက်ဖြူအထူးစီးပွားရေးစုံစီမံကိန်းကိုအကောင့်အထည်ဖော်ဖို့ပြီးခဲ့တဲ့အစိုးရလက်ထက်ကလေးကစတင်ကြိုးပမ်းခဲ့တာဖြစ်ပေမဲ့လူထုကိုဒီကနေ့အထိတိတိကျကျချပြပြောဆိုတာမရှိသေးဘူးလို့ထောက်ပြပါရတယ်။ကျောက်ဖြူမြို့နယ်မဲဆန္ဒနယ်အမှတ်2ကပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးကျော်လွင်ကလည်းကျောက်ဖြူအထူးစီးပွားရေးစုံနဲ့ပတ်သက်ပြီးအစိုးရဌာနဆိုင်ရာတွေဟာပွင့်လင်းမြင်သာမှုမရှိတာတွေကိုတွေ့ရတယ်လို့လည်းပြောပါရတယ်။ဒေသခံတွေလက်ရှိရင်ဆိုင်နေရတာကစီမံကိန်းနယ်မြေအတွင်းမှာရှိတဲ့လေယာဉ်မြေတွေကိုမြို့နယ်လေယာဉ်မြေစီမံခန့်ခွဲမှုနဲ့စီရင်အင်ဦးစီးဌာနကလေယာဉ်မြေမှတ်ပုံတင်ခွင့်မပြုတာပဲဖြစ်တယ်လို့ဦးကျော်လွင်ကဆိုပါတယ်။အစီစဲအက4000ကျော်မှာချစ်သမျှဟာကိုမြို့နယ်မြေစီရင်ဌာနကမှတ်ပုံတင်လုပ်မပေးဘူး။ဆိုတဲ့အခါကျတော့ဥမာယိုကြည့်ပေးမီဆိုပါတော့တခုခုယိုကြည့်ပေးလို့မေဆိုဒေသခံမှာဘယ်နေအကောင့်အချင်းမှတော့သူတို့မသိတဲ့ဟာကိုဘယ်လိုလုပ်ပြီးသူတို့အကျိုးရှိမယ်ဆိုတာပြောလို့ရပါမလား။ကျွန်တော်ခုလက်ရှိအမြင်ကသူတို့ရဲ့ဟိုကျွန်တော်တို့ဒေသခံတွေအပေါ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်အပေါ်မှာချပြမှုဟာသူတို့ကွင်းလင်းမြေသားမှုအာနယ်လိုအဲ့လိုဖြစ်နေတယ်လို့ကျွန်တော်မြင်ပါတယ်။ရခိုင်ပြည်နယ်မှာအကောင့်အထည်ဖော်ခဲ့တဲ့ရွှေသဘာဝဓာတ်ငွေစီမံကိန်းဟာလည်းအစိုးရဘက်ကပွင့်လင်းမြေသားမှုမရှိခဲ့တာကြောင့်ဒီနေ့အထိကန့်ကွက်ဆန္ဒပြမှုတွေဖြစ်ပေါ်နေပြီးတော့စီမံကိန်းဧရိယာအတွင်းကဒေသခံတွေရဲ့လေယာဉ်မြေတွေနဲ့ကျေးရွာတွေဟာလည်းရှေ့ဆက်ဘလို့ဖြစ်လာမယ်ဆိုတာဘာမှမသိရသေးဘူးလို့သူကပြောပါတယ်။ဒီနေ့တင်သွင်းတဲ့အစုံနဲ့ပတ်သက်ပြီးကန့်ကွက်မဲ့သူမရှိတာကြောင့်ဆက်လက်ဆွေးနွေးဖို့လွှတ်တော်ကဆုံးဖြတ်ခဲ့ပါတယ်ရှင်။ RFP ရုပ်မြင်သံကြားအစီအစဉ်လေးကို Asiaset 7 Juru နဲ့ New Skies Juru တွေကနေတစ်ချိန်တည်းတစ်ပြိုင်တည်းအံ့ယူကြည့်ရှုနိုင်ပါတယ်။တနင်္လာနေ့ကနေတောက်ကြနေ့အထိနေ့စဉ်အစီအစဉ်လေးကိုထုတ်လွှင့်ပေးနေပြီးစနေနေ့မှာထုတ်လွှင့်တဲ့အပတ်စဉ်ရုပ်သံမဂ္ဂဇင်းအစီအစဉ်ကိုတနင်္ဂနွေနေ့မှာနောက်တစ်ချိန်ထုတ်လွှင့်ပေးနေပါတယ်။ RFM မြန်မာပိုင်းအစီအစဉ်တွေကိုထုတ်လွှင့်နေတာပါ။မန္တလေးတိုင်းတွင်းကမြေယာပြဿနာတွေကိုပြည်လည်အောင်ဖြေရှင်းပေးဖို့နဲ့ဖန်ဆီးခံထားရတဲ့တောင်သူလယ်သမားတွေကိုလွှတ်ပေးဖို့အတွက်မန္တလေးမြို့မှာတောင်သူ1000ကျော်ဒီကနေ့ဆန္ဒပြခဲ့ကြပါတယ်။ RFM သတင်းတောက်မတ်သက်စုအောင်ကတင်ပြထားပါတယ်ရှင်။ဒီကနေ့ဆန္ဒပြသူတွေဟာတောင်သူတွေရဲ့မြေယာပြဿနာတွေကိုပြည်လည်အောင်ဖြေရှင်းပေးဖို့တင်းစည်းကံလဲမြေတွေပြန်ရဖို့ဖန်စီခံထားရတဲ့တောင်သူတွေကိုပြန်လွတ်ပေးဖို့စတာတွေကိုတောင်းဆိုကြပါတယ်။တင်းစည်းမြေယာတွေကိစ္စကိုမဖြေရှင်းပေးဘဲတောင်သူတွေကိုပဲတရားစွဲဆိုနေတာတွေကိုမကျေနပ်ကြလို့အခုလိုဆန္ဒထုတ်ဖော်တာဖြစ်တယ်လို့ဆန္ဒထုတ်ဖော်ပွဲဦးဆောင်သူတောင်သူဦးထွေးကပြောပါတယ်။ဒီရောက်ပြန်တောင်းလို့မရဘူးဆိုပြီးတော့ထုံထုံတိုက်ပွဲလုပ်တာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တရားတွေဆွဲထားတယ်ပြီးတော့ကျတော့ကျွန်တော်တို့တောင်းသူတွေကိုဟိုမြေယာနဲ့ပတ်သက်လို့ယနေ့ချိန်ထိဖြည့်ရှင်းမပေးသေးဘဲနဲ့အမှုတွေထပ်ခါထပ်ခါဆွဲနေတဲ့ကိစ္စတွေကိုကျွန်တော်တို့ကျေနပ်မှုမရှိလို့ပေါ့နော်အစိုးရဖွဲ့သိစေချင်လို့အခုလိုတက်လာခြင်းဖြစ်ပါတယ်ခရတီကျေကဝန်နာပြောဆိုရဒေါ်ရဲဒေါ်ရဲဒီမြေယာကဘသူမြားလဲငါတို့မြေဒီနေ့ဆန္ဒပြရာမှာပါဝင်တဲ့မြို့နယ်အသီးသီးကတိမ့်စီခဲ့တောင်သူတွေကသူတို့လေယာဉ်မြေတွေကိုတိမ့်စီထားတဲ့တက်မတော်နဲ့စီးပွားရေးလုပ်ငန်းရှင်တွေကိုအလို့မရှိကြောင်းကြွေးကြော်ခဲ့ကြပါတယ်။တောင်သူတွေရဲ့အတန်ကိုအစိုးရတွေအနေနဲ့နားထောင်ပေးဖို့လိုအပ်တယ်လို့ဆန္ဒပြပွဲဦးဆောင်သူဖြစ်တဲ့တောင်သူဦးစိုးဝင်းကပြောပါတယ်။ဟိုအားလုံးကိုပြောမယ်ဆိုကျွန်တော်တို့တောင်သူတွေပြောသမျှအရာအားလုံးကြီးဘယ်သူမှကျွန်တော်တို့အရေးကိုလှုပ်ပေးတာမရှိဘူးလား။သူတို့တောင်ခရိုနီတွေဘက်ကခိုင်းလိုက်တဲ့ဟာမှလည်းရဲရမှအစားအကုန်လုံးကျွန်တော်တို့ကိုရှင်ဖမ်းဖို့စီးဖို့
ဒါရမျိုးပဲနိုင်ဖိနေဖို့ဒါပဲသိကြပြန်လေယာသိန်းစည်းကံတောင်သူတွေစုပေါင်းပြီးမန္တလေးတိုင်းဆိုရကိုဆန္ဒပြတောင်းဆိုတာအခုချိန်နဲ့ဆိုနှစ်ချိန်ရှိပြီဖြစ်ပါတယ်တိုင်းဆိုရအနေနဲ့မြေယာပြဿနာတွေကိုဖြေရှင်းပေးဖို့အတွက်ဂရီတွေသာပေးပြီးကွင်းစင်းဖြေရှင်းပေးမှုမရှိဘူးလို့ဆန္ဒထုတ်ဖော်ပွဲမှာပါဝင်တဲ့ပြင်ဦးလွင်မြို့နယ်ပြင်စာကြီးရွာကတောင်သူဦးလာမြင့်ကပြောပါတယ်ကော်ဖီမြေဆိုပြီးတော့တောင်းပြပြီးအတရားတင်းသွားတဲ့မြေတွေကိုဖြည့်ရှင်းပေးဖို့အတွက်ကျွန်တော်တို့ဆန္ဒပြထုတ်ဖော်ရခြင်းဖြစ်ပါတယ်။အဲဒီမြေနဲ့ပတ်သက်ပြီးတော့ဒီပိုင်းဆိုင်ထားတဲ့သူတွေကိုပေါ်လင်းစေခြင်းနဲ့အတွက်ဒီဖြည့်ရှင်းပေးလို့ကျွန်တော်တို့ရောက်လာခြင်းဖြစ်ပါတယ်။ဖြည့်ရှင်းပေးဖို့သူကဂရီတွေဒါပေးပြီးတော့လာရောက်စစ်ဆေးတာကိုမရှိဘူး။ဆန္ဒပြတောင်သူတွေအနေနဲ့တိုင်းဆိုရရဲ့ဖြည့်ရှင်းပေးမှုကိုတပတ်စောင့်ကြည့်သွားမှာဖြစ်ပြီးအမှန်တကယ်ကွင်းစင်းဆောင်ရွက်ပေးတာမရှိရင်မန္တလေးမြို့မှာတပိတ်စခန်းဖွင့်လှစ်ပြီးတော့တောင်းဆိုသွားမယ်လို့ဆန္ဒပြပွဲကိုဦးဆောင်သူတွေကပြောပါတယ်ဒီကနေ့ဆန္ဒပြပွဲမှာမန္တလေးတိုင်းဒေသကြီးအတွင်းကပြင်ဦးလွင်ကြောက်စဲစင်ကိုင်းစင်ကူးငတ်စွန်းမတရားစတဲ့မြို့နယ်တွေပါဝင်မြို့နယ်ပေါင်း12ခုကမြေယာသိမ်းဆီးခံထားရတဲ့တောင်သူတွေပါဝင်ခဲ့ပါတယ်ရှင်လောလတဲ့အာရှတဲ့ RF ရဲ့မြန်မာပိုင်းအစီအစဉ်တွေကိုရေဒီယိုနဲ့ရုပ်မြင်သံကြားကနေတပြိုင်တည်းထုံးလွှင့်ပေးနေတာပါအခုတစ်ခါမှာတော့တစ်တော်ပြုံးတိမှုနဲ့ပတ်သက်တဲ့အထူးဆောင်ပါကိုဆက်ပြီးထုံးလွှင့်ပါမယ် NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဦးဆောင်တဲ့အစိုးရတက်လာပြီးတဲ့နောက်တရားမဝင်တစ်ခိုးထုတ်နေတာတွေကိုဖမ်းဆီးတာတွေအရင်ကတည်းကပို့ပြီးလှုပ်ဆောင်လာသလိုလွတ်တော်ကိုယ်စားလှယ်တွေနဲ့ဒေသခံတွေပူးပေါင်းပြီးဖမ်းဆီးတာတွေလည်းရှိလာပါတယ်မကွေးတိုင်းမှာတနစ်ကျော်ကာလအတွင်းတရားမဝင်တစ်တန်ချိန်2000ကျော်ဖမ်းဆီးရမိခဲ့ပါတယ်မဖမ်းနိုင်ပဲလွတ်မြောက်နေတဲ့တစ်ခိုးထုံးမှုတွေလည်းရှိနေသေးဖြစ်ပါတယ်။မကွေးတိုင်းတွင်တစ်ခိုးထုံးမှုတွေဘာကြောင့်မပပျောက်သေးလဲဆိုတာကို RFA သတင်းတော့မောက်ဝင်းမှထုံးစူးစီးတင်ပြထားပါတယ်ခင်ဗျာ။ NLD အစိုးရတပ်တန်းတစ်နှစ်ကျော်ကာလတခြားမကွေးတိုင်းဒေသကြီးအတွင်းတစ်တော်ဦးစီးဌာနကဖမ်းဆီးရမိတဲ့တရားမဝင်တစ်တန်ချိန်2000ကျော်အလုံးနီးပါးဟာပိုင်ရှင်မဲတွေကြီးတာဖြစ်ပါတယ်။တတော်တွေရှိတဲ့မင်းတုံကမ္မစောထီလန်ကံကောစေတုတ်တရာအစရှိတဲ့မြို့နယ်တိုင်းမှာမဖန်းစည်းနိုင်ပဲလွတ်မြောက်နေတဲ့တရားမဝင်တစ်ခိုးထုံးမှုတွေကလည်းအဆက်မပြတ်ရှိနေပါတယ်ဖန်းစည်းမိတဲ့အခါတိုင်းမှာလည်းပိုင်ရှင်မဲတွေကြီးတာဖြစ်နေတဲ့အပေါ်တတော်ဝန်ထမ်းတွေအနေနဲ့အဂတိလိုက်စားမှုတွေရှိနေတယ်ဆိုပြီးတိုင်းဒေသကြီးအစိုးရအဖွဲ့ဘက်ကရှုမြင်နေပါတယ်မကွေးတိုင်းဒေသကြီးတယံဇာတနဲ့တဘာဝထိန်သိင်းဝင်ကြီးဦးမြင့်စောကတရားမဝင်တဲ့ဖန်းစီမိနေတဲ့ပုံစံတွေကိုအခုလိုရှင်းပြပါတယ်။ဟို export အရွယ်အစားတွေကိုနှောင်ပြီးတော့မှချိန်နေပြီးရင်ထွက်ဖို့ကြံစီနေတဲ့အချိန်မှာပဲဖြစ်ဖြစ်ဖမ်းမိထားတာရှိပါတယ်။အဲ့ဒီတစ်တွေကိုခြားပြီးတော့ခွေးတို့လာနဲ့ဖို့နေတာ။ကျွန်တော်တို့ဟိုဖြစ်နေတာကတစ်တွေရတယ်၊ကားရတယ်။ဖမ်းမိတယ်။ဒါမှမဟုတ်ပိုင်ရှင်မဲ့ဖြစ်နေတယ်နောက်ဆုံးကားသမားတွေပါလွတ်သွားတဲ့အနေအထားတွေအထိဖြစ်နေရတော့ကျွန်တော်တို့မှဒီဟာဒီဟိုတစုံတရာအတိုင်းတာအထိဟိုမတမာမှုတွေအဂတိလိုက်စားမှုတွေပါနေတယ်ဆိုတဲ့အနေအထားရကျွန်တော်တို့သုံးသပ်လို့ရပါတယ်တက်ခိုးထုတ်သူတွေဟာတက်ဆိုင်ရာမျိုးနဲ့အသီးသီးကတက်တော်ရဲ့အစရှိတဲ့ဝန်ထမ်းတွေနဲ့ညှိနှိုင်းပြီးလှုပ်ဆောင်နေတာဖြစ်တဲ့အတွက်ဖမ်းဆီးဖို့အခက်အခဲတွေရှိနေတာဖြစ်တယ်လို့စောမျိုးနဲ့အတိုင်းဒေသကြီးလွတ်တော်ကိုစလဲဦးကျော်မြင့်ကပြောပါတယ်ကျွန်တော်တို့ထီလင်းတော့မှာဆိုရင်ကားပေါ်မှာတဲလုံးနဲ့မိတယ်ကားရောမိတာတောင်အမှန်ကတော့ကျွန်တော်တို့အစိုးရတွေဟာညှက်ဖင်းလို့ကားကြီးနဲ့တက်တည်မိတာတောင်ပိုင်ရှင်မဲ့ဖြစ်တယ်ဆိုတော့ကားပိုင်ကိုလည်းရအောင်မဖမ်းနိုင်ဘူးကားနံပါတ်တွေပါတာတောင်ပိုင်ရှင်မဲ့ဖြစ်ပါတယ်ကျွန်တော်တို့ဒီတက်ပုံကိုတွားတွေ့လို့ဖမ်းရင်တောင်မသူတက်ပုံမှာအတို့ပြောရင်တောင်ဒါတွေကဌာနဆိုင်နဲ့ပြီးပြီးသားဖြစ်တဲ့အတွက်ပိုင်ရှင်မဲ့ပဲဖြစ်နေပါတယ်အခုချိန်မှာတော့2019ခုနှစ်မတ်လ25ရက်နေ့ကထီလင်းမြို့အနောက်ဘက်နှစ်မိုင်အကွာအဝေးမှာရှိတဲ့တောထဲမှာစီတဲရင်နဲ့တစ်တွေတင်ဆောင်နေတာကိုသတင်းကြားတဲ့အတွက်ထီလင်းမြို့နယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီဝင်တွေကဦးဆောင်ပြီးတွားရောက်ဖမ်းဆီးခဲ့တာရှိပါတယ်။ရဲနဲ့တပ်တော်ကတာဝန်ရှိသူတွေကိုသတင်းပေးပြီးတွားရောက်ဖမ်းခိုင်းရင်မမိတာများတဲ့အတွက်ဒေသခံတွေဦးဆောင်ပြီးဖမ်းဆီးခဲ့တာဖြစ်တယ်လို့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီဝင်ထီလင်းမြို့ကန်ဦးအောင်ဖေကပြောပါတယ်။ကျွန်တော်တို့ကနေဌာနဆိုင်ရာကိုသတင်းပို့လိုက်ရင်တော့ပစ္စည်းရရင်တောင်မှသူတို့ကပိုင်ရှင်မဲ့တွေဖြစ်တယ်။အဲ့ဒါတွေကိုမကျင့်တဲ့လို့ကျွန်တော်တို့က
ကိုယ်တိုင်လက်ဖမ်းတယ်လက်ဖမ်းတဲ့အခါမှာလည်းဒါကျွန်တော်တို့တွေးတဲ့အခါကျတော့သူတို့သတင်းပို့တယ်သတင်းပို့တဲ့အခါကျမှသူတို့လာတဲ့အခါကျတော့ပိန်ရှင်မဲတွေပဲဖြစ်တယ်သူတို့ဟောအပေးယူစီထားလို့လားကျွန်တော်တို့ကဒီလိုမျိုးပဲတွေ့တာပေါ့အပေးယူစီထားလို့ပိန်ဖော်လိုက်ရင်သူတို့ကလည်းပုံမှန်ဆိုလို့ဒီလိုကြောင့်ပိန်ရှင်မဲလုပ်တယ်လို့ကျွန်တော်တို့ကဒီလိုပဲတွေ့တာ တခိုးထောက်တဲ့အဖွဲ့အစည်းတွေဘက်ကအင်အားကြီးမှပြီးတခိုးထောက်တာကိုဖမ်းဆီးမဲ့တတော်ဝန်ထမ်းအင်အားနှဲပါတဲ့အတွက်အသက်အန္တရာယ်စိုးရိမ်ရမှုတွေရှိတယ်လို့လည်းပြောကြပါတယ်အစိုးရရဲ့အထောက်ပံ့အားနည်းမှုကြောင့်ဖမ်းဆီးရေးလုပ်ငန်းတွေမှာအားနည်းချက်တွေဖြစ်လာပြီးဝန်ထမ်းတွေကတရားမဝင်တခိုးထောက်သူတွေနဲ့အလိုက်အထိုက်ချိတ်ဆက်ဆောင်ရွက်တဲ့အနေအထားတွေဖြစ်လာတယ်လို့ဒေသခံတွေကသုံ
ကျောင်းတွေနှစ်ခုကျုံတယ်တစ်ဖက်ကလည်းတော်တော်ပြုံးကြီးရတဲ့အကြောင်းရင်းနေရာမှာထင်းခုတ်လို့မရှိလို့ဆင်းရဲလို့ထင်းခုတ်လို့ဆိုတော့ဒီဆင်းရဲသားတွေပေါ်မှာဥပဒေတိုင်းဆောင်ရွက်ဖို့ကြတယ်အခက်အခဲရှိတယ်တစ်ဖက်ကကြတယ်တိတ်ပြီးတော့ကိုဟိုနိုင်ငံရေးအင်အားကြီးမှာလည်းစီးပွားရေးဖွဲ့စည်းတွေကလုပ်တဲ့ခါကြတော့လေသူတို့ကဥပဒေအရရယူနိုင်မှုမရှိဘူးအဲ့တော့ဒီလိုအခြေအနေမှာတွား
ချက်တွေဖြစ်ပေါ်တာဗောလေတတော်ဝန်ထမ်းတွေဘက်ကပြောပြကြတာမှာဆိုရင်တရားဝင်တက်ခိုးထုတ်မှုတွေကိုတတော်ဘက်ကဖမ်းဆီးလိုက်ပြီးတရားရုံးတွေကိုပို့ဆောင်လိုက်တဲ့အခါမှာတရားရေးပိုင်းကအပြစ်ပေးအရေးယူမှုအားနည်းတာတွေရှိတယ်လို့လည်းဆိုပါတယ်။ဥပမာအားဖြင့်မင်းတို့မျိုးနယ်မှာဆိုရင်ကျွန်းတက်ဆယ်တန်းကျော်ဖမ်းဆီးမိခဲ့တဲ့အမှုကိုထောင်ဒဏ်6လနဲ့ငွေဒဏ်ပဲမျိုးနယ်တရားရုံးကပြစ်ဒဏ်ချမှတ်လိုက်တဲ့အတွက်တတော်ဝန်ထမ်းတွေဘက်ကမကြေနပ်လို့ခရိုင်နဲ့တိုင်းအဆင့်တရားရုံးတွေကိုဆက်လက်အယူခံတင်ခဲ့တဲ့အနေအထားတွေရှိခဲ့ဘူးတယ်လို့တတော်ဝန်ထမ်းတွေကပြောပြပါတယ်လက်ရှိအချိန်ထိတခိုးထုတ်သူတွေနဲ့တရားရုံးတာဝန်ရှိသူတွေပူးပေါင်းပြီးအမှုကြီးကိုအမှုသေးလုပ်လိုက်တဲ့ကိစ္စတွေရှိတယ်လို့တတော်ဦးစည်းဌာနမင်းနှုံမြို့နယ်ဦးစည်းအရာရှိဦးကျော်မင်းကပြောပါတယ်တခိုးလှုပ်ရှားတဲ့သူကမလွတ်လွတ်အောင်ကြိုးစားကြတာကျွန်တော်တို့တတော်ဦးတွေကခင်ဗျာ43ကကြီးနဲ့ဆွဲတယ်အပုံးကဘလောင်းနဲ့ဆွဲလိုက်တယ်ဒါထောင်နံပါကိုပါမယ်ထောင်နံ9လေးကြအောင်9လေးပြကြအောင်သူနည်းသူအောင်ရုံးခံသွားကြလုံးကသွားတာကြပြန်လွတ်သွားတယ်လွတ်မလွတ်သွားဘူးဆိုတာဒါကြတော့ကျွန်တော်ကဆွတရားဆွတဲ့အပိုင်းပဲရှိတယ်ဆုံးဖြတ်တဲ့ဥပဒေနဲ့လမ်းကြောင်းအရာဆုံးဖြတ်တာတရားရေးဌာနရဲ့ဥပဒေဌာနကပဲဆုံးဖြတ်တာဆိုတော့သူကလည်းဘယ်လိုလုပ်လို့လွတ်သွားတယ်ဆိုတာတော့ကျွန်တော်ပြောလို့မဖြစ်ဘူးတက်ခိုးထုတ်သူတွေကိုတက်တန်ကျိတ်အများအပြားနဲ့ဖမ်းဆီးမိတဲ့အခါတက်ခိုးထုတ်သူတွေအနေနဲ့ထောင်နဲ့နှစ်ရှည်ကြခံရမှာဆိုတာကြောင့်လူထက်တိုးပြီးဖမ်းဆီးမိတဲ့တက်ကိုတန်ချိန်ခွဲပြီးပြစ်ဒဏ်ကြခံတဲ့အနေအထားတွေလည်းရှိနေတယ်လို့ဆိုပါတယ်။နှစ်ရှည်လာများအမြင့်တွယ်နေတဲ့ဝန်ထမ်းတွေနဲ့တက်ခိုးထုတ်သူတွေကြားအပေးအယူနဲ့ချိတ်ဆက်ဆောင်ရွက်နေမှုဝန်ထမ်းအင်အားမလုံလောက်မှုအခြေခံလစာလိုအပ်ချက်အထောက်ကူပစ္စည်းလိုအပ်ချက်နဲ့ထိရောက်တဲ့ပြစ်မှုပြစ်ဒဏ်တွေချမှတ်နိုင်ရေးအတွက်အစိုးရအနေနဲ့ဘလို့ပုံစံဆက်လက်အကောင့်ထဲပေါ်သွားဖို့ရှိမလဲဆိုတာကိုစောင့်ကြည့်ရအောင်မှာဖြစ်ပါတယ်ရှင်မြန်မာနိုင်ငံရဲ့တက်တော်ပြုံးနေမှုအကြောင်းအထူးသတင်းဆောင်ပါအပိုင်းလေးကိုတင်ပြခဲ့တာပါပရိသတ်များရှင်စနေနေ့ညတိုင်းတိုက်ရိုက်ထုတ်လွှင့်နေတဲ့မေးပြရဇေယျအစီအစဉ်မှာအခုတစ်ပတ်အတွက်လွတ်လပ်စွာပြောဆိုရေးသားထုတ်ဝေခွင့်နဲ့သတင်းရယူပိုင်ခွင့်ဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးကြမှာဖြစ်ပါတယ်ပင်တိုင်းဆွေးနွေးမဲ့သူတွေကတော့မြန်မာသတင်းသမားများကာကွယ်စောင့်ရှောက်ရေးကော်မတီအဖွဲ့ဝင်ကိုသာလွန်ဆောင်ထက်နိုင်ငံခြားသတင်းတောက်ကိုငင်းချမ်းအောင်နဲ့ဆောင်းမရှင်ပြည်တိရှာကိုကိုမောင်ခေါ်ကိုကျော်စွာနိုင်တို့ဖြစ်ပါတယ်။ပါဝင်မင်းမြန်ဆွေးနွေးခြင်းသူတွေအနေနဲ့တယ်လီဖုန်းနံပါတ် 3946-4436-4435 နဲ့ 3946-4436-4435 တို့ကိုဆက်သွယ်မေးမြန်းနိုင်ပါတယ်ခင်ဗျာ။ကျမတို့ RFA ရဲ့ရေဒီယိုနဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင်လဲဖမ်းယူကြည့်ရှုနားဆင်နိုင်ပါတယ်။လိပ်စာကတော့ www.rfa.org/burmese ဖြစ်ပါတယ်ရှင်။RFA ကိုစာရေးသားပေးပို့ခြင်းနဲ့ဆိုရင်တော့ internet email လိပ်စာက burmese@rfa.org ဖြစ်ပါတယ်ခင်ဗျာဒီညအတွက်ရုပ်မြင်သံကြားအစီအစဉ်တွေကိုဒီမာရင်ရနာပြီး radio အစီအစဉ်တွေကိုဆက်တိုက်ထုတ်လွှင့်သွားမှာဖြစ်ပါတယ်ရှင်